ားဝရီမြို့မှာပါမြားဝရီမြို့လဲကောင်မှာအခုဒါနန်းစံသူပို့တဲ့တိုက်ရဲ့ဒါနှစ်နှစ်ပြည့်ပေါ့နော်ဒီခန်းသားလေးမှာရောက်ရှိနေတာပါဟုတ်အဟုတ်အဲဒါကတော့မြန်သူဝစ်ဆောင်ကတော့ဒီဇိုင်နာကိုခင်မင်းပေါ့နော်ဒါနန်းစံသူပရိုဒက်တိုက်ကနေပြီးတော့မြန်သူတို့ဆင်ပေးတာပါအဲလောဘရင်နာဆိုလို့ရှိရင်ရွှေဝင်းဝါပါဟုတ်ဒါဒီပွဲကတော့နော်နန်းစံသူရဲ့နှစ်နှစ်ပြည့်နှစ်ပတ်လည်အထူးပရိုမိုရှင်ပေါ့နော်ဇီယောင်းပွဲတော်နဲ့ညဆိုရင်ဒါ2020 Runway Fashion Show ယူကျင်းပသွားမှာဖြစ်ပါတယ်အခုက customer တွေပေါ့နော်ခြေသူတော့ပြန်တယ်အနေနဲ့တက်တက်ကိုပျော်စီခြင်းနဲ့စိတ်ရပေါ့နော်အားနဲ့ဒီလိုမျိုးဇီယောင်းပွဲတော်လုံးဝအထူးပရိုမိုရှင်ဆိုပြီးတော့တုံးရကျင်းပပြီလာပါဒါပေမဲ့ discount ကကြတော့ 10% လို့ 30% တော့လာကုန်လို့ရှိနေပါပါကျမတို့နန်းစံသူပေါ်တဲ့တိုင်းရဲ့နှစ်နှစ်ပြည့်အထိမ့်ပန်းအတူစေရောက်ပွဲတော်အခမ်းအနားစတင်မှုတွေကြောင့်ချိန်ညာအပ်ပါတယ်ခင်ဗျာအများကြီးပဲဟုတ်မှာအများကြီးပါပဲရှင်ကျမငကိုတဲကချိချိတ်ထမိတဲ့အကောလုံးကြိုက်ခဲ့ပါတယ်။ဒါပေမဲ့နန်းစံသူကိုအများဆုံးအားပေးခဲ့ပါတယ်။ငကိုငကိုစားဖွက်ခဲ့တဲ့အချက်အခုနှစ်နှစ်ထိတက်အောင်ကျမအကောလုံးအားပေးခဲ့ပါတယ်ရှင်။အမတို့နန်းစံသူကတော့ကိုအောင်ဆိုးနဲ့ခင်တာပေါ့နော်။သူရဲ့နှစ်နှစ်ပွဲပဲကအမတို့ကယတနာစပွန်ဆာအနေနဲ့ပါဝင်ပြအားဖြစ်ထားတာပေါ့နော်။ဟုတ်ကဲ့။ကျွန်တော်က customer တွေပေါ့နော်အမြဲကြီးစိုက်တဲ့အဲ့အတွက်ကိုတလားတစ်ခါကိုမဟုတ်ပေါ့နော်။ဒီရဲ့ဒီ12လရာစီမှာပွဲတော်တွေပေါ့ဟိုသတင်းချို့တို့တစားမုန်းတို့အဓိကပေါ့နော်ခရစ်မတ်တို့ແນ່ນິກູບໍເນາະໂປຣໂມຊັນဆိုແຍອແມ່ນແດ່ຈັນສຸແລ້ວຈັນໂຫໂປຣໂມຊັນໂອອະທຸໂປຣໂມຊັນເລົ່າໄປແດ່ບໍເນາະອແມ່ນອໍໄຊດີເບໄຊໂຕຊາໂບໄຊຊາຈັ່ງເລໂຕໂຍບັດຣັກກູນີ້ມາກາວິນຊົກຈາແດ່ອະຄູກໍໄຊຍັງຍາວນີ້ຫາແດ່ດີຫານັ້ນຊັ້ນໂຕຍແຊແດ່ຄັດສະຕໍມາລາຍອາປີບູໄຜຂໍວ່າແດ່ດີອະຄູກໍບໍເນາະດີຍາມອະທຸໂປຣໂມຊັນເລົ່າຖ້າແດ່ပြီးတဲ့ခါကျတော့အမြဲတမ်းလည်းဟိုချဲ customer တွေပေါ့နော်အမြဲတမ်း promotion လုပ်ပြီးတဲ့အတွက်အမြဲတမ်းနန်းဆန်ဝစ်ချင်တဲ့နန်းဆန်သူကြောက်ဖို့ဖိတ်ခေါ်ပါတယ်။အညနေမှာရွှေလျှောက်လို့ရှိရင်ကိုခေရဲ့ဝစ်ဆုံနေပြီပေါ့နော်ကိုခေချုပ်ပေးတဲ့ဟာလေးပဲလျှောက်ဖြစ်ပါမယ်ဟုတ်။ဟုတ်ကဲ့ပါလား။90ရောဒါကြိုက်တယ်တဲ့မှာပါလား။အကြိုက်ပါတယ်။ဟိုမြန်မာဝစ်ဆုံလေးဆိုရင်90ကအတင်တော်ဆုံးပဲဆိုဟုတ်။နေမှန်ဒီပြည်ပြည်နယ်လွတ်တော်ကိုစလင်ဦးတန့်စီအောင်မှအဖွဲ့အစည်းစကားပြောကြားပြပါရန်လေးစားစွာတင်ပြအပ်ပါတယ်ရှင်။ဒီနန်းစံသူပို့တဲ့တားရဲ့နည်းနည်းပြည့်ထိမှန်ကဏ္ဍမှာကျွန်တော်အနေနဲ့နောက်နှစ်ပေါင်းများစွာလဲရက်ထပ်ပို့ပြီးတော့အောင်မြင်မှုတွေရရှိနိုင်မယ်လို့လည်းမျှော်လင့်ပါတယ်။ဒီလိုမျိုးကြီးကြီးကဏ္ဍနဲ့နိုင်ငံကျော်အဆိုတော်တွေနဲ့ကျွန်တော်ဒီဖိတ်ကြားပြီးတော့အများပြည်သူလူထုကိုပြန်လဲပြီးတော့တုံ့ပြန်တဲ့အနေနဲ့ဒီလိုပွဲမျိုးကိုခံခံနာနာကြီးကြီးလုပ်ပြတဲ့အတွက်ကျွန်တော်ဒီမျိုးနယ်အနေနဲ့လည်းအများကြီးကျွန်တော်ဒီဝမ်းသာကိုယ်ယူပါတယ်။အခုကမြောက်မရီမှာနန်းစံသူဟိုးတဲ့တိုက်ရဲ့ဒါ fashion show ပေါ့နော်ပြီးရခါကျတော့သူတို့ရဲ့နှစ်ပတ်လည်ပွဲလေးလည်းဖြစ်တယ်ဖွင့်ပွဲလေးလည်းဖြစ်တယ်ဆိုတော့ဖိတ်တဲ့အတွက်ကြောင့်ဒီလိုလာပြတာပါရှင်ဟိုးတဲ့တိုက်ရဲ့ဒါဟိုပါပေါ့နော် show ပေါ့နော်သူတို့ designer တွေနဲ့သူစုစုစည်းစည်းပေါ့နော် performance ပုံစံမျိုးသူတို့မြောက်မရီမှာလုပ်ရှင်နေဆိုတော့ KC ကလာပြီးတော့ပါဝင်ဖြစ်တာပါဟုတ်ပြည့်ချင်းကြရဲမင်္ဂလာမေးပြတဲ့ပေါ်တော့ကြာအခုဆိုရင်မင်္ဂလာတို့သားတရုတ်ဆောင်မောင်အောင်ဟင်းခန့်နေမင်္ဂလာတို့သမီးတရုတ်ဆောင်မတ်ရွှေအင်စီတို့ဟာဆိုရင်မင်္ဂလာမေးပြတဲ့တို့ရဲ့ရှင်မပါနေနေလားရွှေနေနေပါလားတင့်တယ်လိုက်ခတ်စွာရှောက်ရှိလို့နေပါဘူးခင်ဗျာအခုလိုမင်္ဂလာအောင်စွဲပန်းပေါင်းများမင်္ဂလာအောင်လက်ထက်လှုပ်ဆောင်များနဲ့တိတ်တိတ်တင်ဆင်မြန်းချီးမြှင့်ပေးပါတော့ကောင်းဆုံးတဲ့ဇနီးမနေစာတွေကအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဘာတကယ်မင်္ဂလာဆောင်တဲ့ wedding ceremony ပုံစံမျိုးလုပ်လိုက်တာပေါ့နော်လက်စွပ်တွေရောပြီးတော့ background တွေရောဆိုတာဆိုတော့အစားမှလည်းအဲ့လိုမမြင်ဘူးဆိုတော့ experience ကိုရသွားတာပေါ့နော်နေစာတွေလိုခံစားရတယ်တကယ်မင်္ဂလာဆောင်လိုခံစားရတာဆိုအင်းပေါ့အပရိသတ်တွေအကုန်လုံးကိုလည်းဒါ performance ရသွားအဲ့လိုမျိုးမင်္ဂလာဆောင်လာပရိသတ်ပုံစံမျိုးသူကဖန်တီးလိုက်တာဆိုတော့ဘာပဲပြောလေဟို quality ကတကယ်တော့မှုတော့ဝင်သွားတာပေါ့နော်ဟုတ်ဆောင်မယ်ဆိုလို့ရှိရင်တော့အင်စီကတော့လေမြန်မာလိုရောအဲလို evening gown တွေရောနှစ်ခုသလုံးဆောင်မိုးတော့ plan ရှိလောက်ပါတယ်ဒါပေမဲ့အခုတည်းကယူဖို့လူပါမရှိသေးတော့အဲ့ဒါအခက်နေကိုအဝိစားအစီအစဉ်ပြီးသွားရင်ယူဖို့လူပါမရှိသေးဘူး
song tune ma ji da u ore go byo da te du ore go byo da te du okay let me know ya ore go byo da te du ore go byo da bu na na ma me ma si de ya na so no nai go bi ja na ga to pa ma ta mo no lo du kwe me na du ba me kwa si na le ti twa lo so te lu ri a lo ye we so ni ya ဟုတ်ဒီနေ့ဒီဝတ်စုံကတော့ဒီ fashion design ကိုကျတော့ Madeline designer Henry Z ကအဲနန်းဆန်သူရဲ့ post စ်ဒီလွန်ရသောချိတ်ကိုမှ hybrid fashion နဲ့ချုပ်ပေးထားတာပါရှင်make up ကတော့ကိုယ်တိုင်လိမ့်ထားပြီးတော့စပင်ကတော့ anti မြင့်ရနေပြီးတော့ပြင်ပေးထားပါတယ်ဟုတ်ဒီဝတ်စုံလေးနဲ့ကျတော့ hybrid fashion လေးနဲ့ဒီချိတ်ကလေးနဲ့ဆိုတဲ့အခါကျတော့ပြပြကတိမ်တောင်လေးတက်ချင်တယ်ဆိုပြီးပူဇော်တဲ့အခါကျတော့ဖြစ်အောင်လို့ဒီမှာဝိုင်းပြီးတော့လုပ်ပေးကြတာပါပေးပါရဲပြီးတော့ဒီထက်မကပို့ပြီးတော့ခန္ဓာကြီးကျယ်ပွဲကြီးတွေပေါ့နော် public events တွေအများကြီးပဲလုပ်လိုက်ပါစေလို့ဆုတောင်းပေးပါရဲအစီအစဉ်နဲ့ပြီးတော့နန်းဆန်သူဒီထက်ပို့ပြီးတော့ကြီးပွားတိုးတက်အောင်မြင်ပါစေလို့ပြုစုမကောင်းတောင်းပါရဲနောက်ပြီးတော့ဒီဟိုမြရီမာမဟုတ်ဘူးပေါ့နောက်ထပ်မြန်မာပြည်မှာရှိတဲ့အမြင့်မြို့အနေနဲ့မှလည်းဆိုင်ခွဲတွေအများကြီးဖွင့်နိုင်ပါစေလို့လည်းပြုစုမကောင်းတောင်းပေးပါရဲရှင်